Hello, Alung Meming Lava, Dinero Joseka, Lugu Yushin Biro, Yata, Chide, Jazan Jotokuli, Luxama, Webbare, Biro Tune, a Yan Lai Pate, a Kulum, Yamato, a Songo, Majichi, Sasa Clean, a Drebi Sama Pillo, Alung Majosene, a Duji like Jow, no? A Jinzon Jazan Jobo, Jazan Go, Ye Saint Tame, B and O, Jan Yu, Nambia Yi. Jata mono ne a dubono ne bitawa me. Being no sabi jovo de derego, Josedo, si tepi like bame. Si jalabi suin no, tetuni, papa litali, would tepi or si tepi bame. Tetuni lady, young young labi, muilavi suin no, Josedo, tetun you, the nopa tali, would tepi bame. And then lady muilavi suin no, Josedo, lisa tare, di mona umi lady, would tepi bame. Unauni lady, Ilavi, so you know, just a door, the copy lady, Tabby Bame. The Yadi, Alan and Wow, just a door, Pulo, the Salim, who be your star, Tabby Bame. Janio, Tabby Bame. Alan and Wow, the Salim, who be your, the Yak lady, Ilavi, so you know, just a door, she man, Netare, Jazango, Tabby Bame. Jazan Idwa, Pokana, Obi, Tabby Tabame. Being not the Jazan, the Yuan, Alon Nandwa, Kulumuli, cut out Lambio Mudi Bame. Alon Nandwa is doing not just the door, the Yonan Nelly, Obi Bame. Get who's doing not that Lugu Yushin Bio, Yada Chie, Jazan Jolie Yabari. Get her or Jazan Jonet, a young like Patem, Yamato, a song bono, Josegaro, Ama, Red Gulu Sara Pillo, Lugu Yushin Bio, Loa Luerem, Yamato, Lidigo, Lotabare. เกมเนี่ยมาดูทุกอสงเนี่ยด้วยซ้าปูรอจะเสกออริกาโนเยมัจจิติสอลีเนี่ยด้วยบีซ้ามาဖြစ်ပါတယ်သူကတော့ငယုတ်တီးတို့ချက်တွင်မျိုးလိုပါပီးသားဆိုတော့လေအခုလိုမျိုးလေးအတင်းစားလို့လည်းရတယ်ဆက်ဆက်ကလေးစားခြင်းရောကျွန်စစ်စားတယ်လို့မျိုးပေါ့နော်ငယုတ်တီးစိမ်းလေးတွေပြီးရင်ချက်တွင်မျိုးလေးတွေရဲ့နံနံမင်းလေးရဲ့ပါတခါရဲ့တွဲပြီးတော့ကြတော့တာထည့်စားပေါ့နော်အရန်စားလို့ကောင်းပါတယ်ဒါဆိုရင်တော့ကျွန်
ုတ်တဲ့နေရာမှာဆိုရင်လည်းဒီ oregano ရဲ့မကြီးသီးစော်လေးကအလွယ်တကူပေါ့နော်အခုလိုမျိုးလေးထည့်ပြီးတော့ကြာတော့နှင်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့အရသာရှိရဲ့ကြာစံကြောတုတ်ကလေးလည်းရတယ်ဒီ oregano ရဲ့ sauce တွေမှာလေအဓိကလူကိုအန်နေရဖြစ်စေရဲ့စိုးစေးတွေပိုင်းမပါဝင်ဘူးပေါ့နော်အဲ့တည်းကျွန်တော်တို့စိတ်ချပြီးတော့ကြာတော့သုံးလို့ရပါတယ်အဲ့ဒီမှာကျဆစ်ရမ်းကြိုက်တဲ့ဒီမှာပေါ့နော်ကြာစံကျော်တုတ်ကလေးရပါပြီကြာစံကျော်တုတ်ကလေးစားမယ်ပေါ့နော်ပြီးရင်ဒီနေ့ကတော့ကျဆစ်တို့ကကြာတော့အားလည်းရဲဆိုတော့ကြာတော့အိမ်မှာအဆုံလုပ်ပြီးစားတာပေါ့နော်ဒီမှာဒါကတော့မြမဒုတ်ထို့မကြီးသီးဆော်လေးကိုကိုယ်တိုင်အထူးပြုပြီးဆက်ထားတာပေါ့နော်ပြီးသွားရင်ဒီမှာဒါကကြာတော့ကျဆစ်တို့ဘာဘီကျူကင်ဒီမှာအသားကင်နေလဲပါတယ်ပြီးသွားရင်ဒါကကြာတော့ငါးကင်ဒါကတော့ငါးကင်မှာစားကြပါအောင်ခင်ဗျာကြာစံကျော်တုတ်လို့ထွတ်ထွေးလေးမှကြိုက်တာမကြည်သီးဆော့ပြင်းနဲ့နဲပြီးတုတ်လိုက်တော့လေကြံကြောအရသာပိုးပြီးစီသွားတယ်ရင်းစားကောင်းမှာကိုယ်လေးစားမယ်တို့ကတော့အစုံမဲလုံးတက်တာအစုံလုံးထားတာပေါ့နော်ဒါကတော့အော်ဒီကန်လို့ရမကြည်သီးဆော်လေးကိုကျွန်စစ်ကဒီမှာဆက်ဆက်လေးစားကြံလို့ပေါ့နော်ဆက်ပဲမာအငေါ့ဦးဘုလိုမျိုးအိမ်မှာပေါ့နော်အားလည်းရမှာအလွယ်တကူအကင်လေးတို့ပြီးသွားရင်အကြော်တွေပြီးသွားလို့ရှိရင်အခုလို၅ကင်လေးပေါ့နော်ပြီးရင်ကိုရီးယားအသားကင်တို့ဘာလို့လှုပ်ရှားခြင်းလဲဆိုလို့ရှိရင်အလွယ်ကူကူနဲ့ပေါ့နော်ကိုယ့်အိမ်မှာကိုလှုပ်ရှားတာဈေးလည်းတက်တာပြီးသွားလို့ရှိရင်ဒီအချင်းဆိုလို့ရှိရင်လည်းဒီအော်ရီဂါနိုကပေါ့နော်ဒီမကြီးသီးဆော့လည်းရှိရပြီးတော့ဒီချီလီဆော့ပေါ့နော်ဒီငုတ်ချိုဆော့လည်းရှိရပေါ့နော်အဲ့လိုမျိုးလေးပေါ့အိမ်မှာအလွယ်တကူပေါ့နော်လှုပ်ပြီးတော့ကြတော့စားလို့ရတယ်ကျွန်စစ်ကတော့အရန်သဘောကျတယ်ပါဒီနာတို့အချိန်နဲ့အရန်အရသာရှိ
အချင်းဆက်ဆက်လေးစားခြင်းဒါမျိုးလေးတက်ဒါလေးကတော့ပဲသွေးပေါ့နော်ပဲသွေးပြားလေးကိုကြောထားပါငါတို့ကအရင်ကြိုက်တယ်အာတို့တားတို့ကြာကြောစက်ကဒီမှာစီလီလေးနဲ့စားမယ်ဒီချီလင်းရုပ်ချုပ်စော်လေးကိုလည်းကျွန်တော်စိုက်တယ်ပေါ့နော်အကြော်တော့လေကြက်ကြော်လိုအာလူချောင်းကြော်လိုကိုရီးယားအသားကင်လိုနဲ့ပေါ့နော်ဒါရင်နဲ့ပို့ပြီးလိုက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်စိုက်ကြတာအချင်းဆိုရင်စိုက်တော့ကြတော့လေဦးမြမဒုတ်ထိုးရပါလေဆိုလို့ချင်းနှစ်မျိုးလုံးတွဲစားရင်အချင်းတော်မှတ်တယ်အမကြောက်လေအကြော်တွေပါကြော်လဲအကြော်စုံတွေပါနေတူလဲဒီမကြီးစော့ပါလေတော်တော်လိုက်တယ်သူကအော်ရီဂါနိုကမကြီးစော့အရန်လိုက်အလူလည်းကြိုက်တယ်ခလေးရငါးကင်လေးပါဂျီဆော့စ်ပေးနဲ့အရန်လိုက်တယ်ဒီငါးကင်ကเจ๊ะดาลีอ่ะจ้า 300cc ป้อเนาะดีโลภูမျိုးလေးလည်းရရတယ်ပြီးသွားလို့ရှိရင် 1 liter အခုလိုမျိုးနောက်ကလိုမျိုးဘူးကြီးလေးလည်းရရတယ်ပြီးသွားရင်ကြတော့ကျွန်တော်တို့ပေါ့เนาะစိုင်းနေပါးတွေအတွက်ဆိုလို့ရှိရင်လည်းစိုင်းနေပါးတွေမှာသုံးလို့ရအောင်လို့ပေါ့เนาะကျွန်တော်တို့ပိုက်လီတာပေါ့เนาะဂိုင်းဆွဲဘုံကြီးတွေရရတယ်ပေါ့เนาะအဲ့တော့အရန်အစဉ်ပြေကျွန်တော်ကပြီးတော့ဒါအော်ရီဂါနိုကကြာဝယ်ရရလဲလွယ်ဘူးလေသူကလေ City Map တို့ပြီးသွားလို့ရှိရင် Macro တို့ပြီးသွားရင်ကွာကျွန်တော်တို့ဒီအလွယ်တကူကုန်စည်တိုင်းတွေမှာမဆအလွယ်တကူဝယ်လို့ရရတယ်ဖြစ်တယ်ပေါ့เนาะအဲ့ဒါကြောင့်ကျွန်တော်ကတော့အားလုံးကိုသုံးကြည့်ဖို့ဝင်ရပေးရပေါ့เนาะနာမအားဖြင့်နေသူမျိုးပါမေးဖြီးဆော့လေးနဲ့ရှဲပဲအကင်ဆိုင်နေမှာဆိုရင်တော့မှပဲလေအချင်းကိုလေ3မျိုးလောက်တောင်းတဲ့လူမျိုးပေါ့နော်အဲ့ချင်းပြီးသွားရင်မကြီးချင်းအခုလိုမျိုးငရုတ်ချိုးပေါ့နော်အဲဆော့ငရုတ်ချိုးဆော့ပေါ့နော်ဒီလိုမျိုး3မျိုးလောက်ဆိုစကားတောင်းတာငါတို့ဆိုတော့ကိုရီးယားတားကင်လိုပါအောင်လဲဆိုပို့လိုက်မယ်ရှာပဲစားလဲရန်ကောင်းနေပေါ့နော်အဲ့တော့ကျော်စက်ကဒီနေ့ဘလော်လေးရတော့ဒါအိမ်မှာပေါ့နော်ပိတ်ရမှာဟိုဒီအော်ရီဂါနိုကကျော်စက်ကဒီမှာမကြီးသေးစော်လေးရဲပြီးသွားလို့ရှိရင်ဒီရုပ်ချိုစော်လေးရဲနဲ့ပေါ့နော်တွဲပြီးတော့ကြတော့ကျော်စက်ကအိမ်မှာကြောင်းကြောင်းတော့ခွေးလုတ်ပြီးစားပြစ်တယ်ပြီးသွားလို့ရှိရင်ဒါလေးကတော့ညမာဒုတ်ထိုးပေါ့နော်ညမာဒုတ်ထိုးလေးလုတ်စားပြစ်တယ်ကျော်စက်ကဒီနေ့ဘလော်လေးကိုတော့ဒီမှာပဲရိုက်လိုက်တော့မယ်ပေါ့နော်နောက်ဘလော်တွေမှာပြန်ပြီးတော့ကြတော့ကျော်စက်နဲ့အတူပြန်ပြီးတွေ့ဆုံကြပါဦးခင်ဗျာအားလုံးပဲတက်တာပါ